BDSV ရဲ့စစ်မှုထမ်းပြီးဆုံးပါတီကပုံရိပ်များဇွန်လ21ရက်နေ့မှာ BDSV ကသူ့ရဲ့ Instagram မှာစစ်မှုထမ်းပြီးဆုံးပါတီကိုတငယ်ချင်းတွေနဲ့အတူဘလို့ဖြတ်တန်းခဲ့တယ်လဲဆိုတာပရိသတ်ကိုပြန်လည်မျှဝေလာခဲ့ပါတယ်။ဓာတ်ပုံတချို့မှာထဲဟောင်းငါကိတ်ကိုကင်ထားပြီးသူ့ရဲ့တာဝန်ပစ္စည်းတာကိုအောင်ပွဲခံနေပါတယ်။တချို့ပုံတွေမှာ V ကရုပ်ပြောင်လေးလုပ်ပြနေပြီးနှာခေါင်းရှုပ်နာရှာထုတ်ပြောင်ပြတာလိုမျိုးချစ်စရာလေးတွေဖြစ်နေပါတယ်။ V ကသူ့ရဲ့အရင်နှီးဆုံးတငယ်ချင်းတစ်ယောက်ဖြစ်တဲ့ပတ်စောကျွန်းနဲ့လည်း mirror selfie ရိုက်ထားသေးပြီးနဖူးပေါ်မှာဝိုင်ခွက်တင်ထားတာလိုမျိုးရေးစရာလေးတွေလည်းဖန်တီးခဲ့ပါတယ်။တောင်ကိုရီးယား DJ တေးရေးဆရာပက်ကီကူလည်းပါတီတက်ရောက်ခဲ့ပြီးသူ့ရဲ့ Instagram မှာ V နဲ့ပုံကိုပြန်လည်မျှဝေခဲ့ပါတယ်။တခြားပုံနှစ်ပုံမှာတော့ V ကမတူညီတဲ့ဆက်ဆောင်မှုတွေကိုပြသနေခဲ့ပြီးရှက်အင်ကြီးမျက်မှန်တွေနဲ့ fashion တစ်မျိုးထုတ်ပြခဲ့ပါတယ်။ V ကစနေပညာရှင်ချိုဆောင်းကျင်စီကလည်းလက်မှတ်တစ်ခုကိုလက်ခံရရှိခဲ့တာပါ။ဒီဓာတ်ပုံတွေကိုဇွန်လ18ရက်နေ့တုန်းကရိုက်ကူးထားတာဖြစ်ပြီး V ကဆိုးအနုပညာစင်တာဖျော်ဖြေပွဲခန်းမှာပြုလုပ်ကျင်းပခဲ့တဲ့ချိုဆောင်းကျင်ရဲ့စနေလက်တံပွဲကိုဂန္ဓဝင်ဒါရိုက်တာကြီးပတ်ချမ်းဦးနဲ့အတူတက်ရောက်ခဲ့တာဖြစ်ပါတယ်။ဒီခိုက်တက်ဟာနောက်တစ်နေ့မနက်မှာပဲသတင်းကောင်းကြီးပိုင်းတွေမှာနေရာယူခဲ့တဲ့ထိပ်တန်းသတင်းတစ်ပုဒ်ဖြစ်လာခဲ့ပါတယ်။ V ဟာဇွန်လ10ရက်နေ့မှာတော့စစ်တပ်ရဲ့ဒုတိယမြောက်ရဲအထူးတာဝန်တပ်ဖွဲ့ကနေဂုဏ်ယူစရာစစ်မှုထမ်းတာဝန်ပြီးဆုံးခဲ့ပါတယ်။ V ကသူ့ရဲ့အနာဂတ်အစီအစဉ်တွေနဲ့ schedule တွေကိုပြည်သက်တွေအတွက်ပွင့်ပွင့်လင်းလင်းမျှဝေပြလာခဲ့ပြီးသူကိုစိတ်ရှိရှိနဲ့အကြကြီးစောင့်ပေးခဲ့ကြတဲ့အာမီလေးတွေပေါ်ထားတဲ့သူ့ရဲ့လေးနက်တဲ့ချစ်ချင်းနဲ့ကျေးဇူးတင်မှုကိုဖော်ပြခဲ့ပါတယ်။ကြည့်ရှုပေးကြတာကျေးဇူးတင်ပါတယ်ရှင်